အားလုံးမဲ့အဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါရနော်။အားနေပြီးတော့ရင်ဒီမှာအလီပေးအကောင့်မိုဘိုင်းနံပါတ်အဲ့တော့ညီမတို့ဖရန့်အမ်မဲ့သူရဲ့အကောင့်နံပါတ်တို့မဟုတ်မိုဘိုင်းနံပါတို့ထည့်ပြီးရှာလို့ရတယ်လို့ဒီမှာစကင်ကျူအကောင့်ဆိုရဲကျူအကောင့်တောင်းမျှော်လဲရှာလို့ရတယ်။ညီမတို့ကတော့ကျူအကောင့်နဲ့ရှာပြီးတောင်းမှဖြစ်တဲ့အတွက်စကင်အော်ကျူအကောင့်ဆိုရဲနေရာလေးတွေကိုဝင်လိုက်ပါ